လီဗာပူးအသင်းကျပွင့်တိုက်စစ်မှူးဆာလာဟာရင်မောင်းနေစဉ်မိုဘိုင်းဖုန်းသုံးဆွဲခဲ့လို့မာဆေးဆိုင်ရဲ့တပ်ဖွဲ့ရဲ့အရေးယူမှုနဲ့ရင်ဆိုင်ရပွဲရှိနေပါတဲ့ဝဆန်းတင်ကိုလီဗာပူးအသင်းက၄-၉ကိုမရှိနဲ့အနိုင်ရရှိခဲ့တဲ့ပွဲပြီးအပြန်လန်းခီမှာဆာလာကရင်မောင်းနေစဉ်မိုဘိုင်းဖုန်းသုံးဆွဲခဲ့တာဖြစ်ပြီးဆာလာရဲ့လှုပ်ရွက်ကိုမျက်မြင်သက်တဲ့တအူးကဗီဒီယိုရယူပြီး Facebook ပေါ်လွှင့်တင်ခဲ့တာဖြစ်ပါ ဗီဒီယိုထဲမှာမြင်တွေ့ရတာကရင်ကျော်ပိတ်ဆို့နေချိန်မှာဆာလာရဲ့ကာနာကိုလီဗာပူးအသင်းပြိုင်ပတ်ကလေးငယ်တချို့ရောက်လာခဲ့ပြီးအဲ့ဒီအချိန်မှာကားထဲမှာရှိနေတဲ့ဆာလာကမိုဘိုင်းဖုန်းသုံးပြူနေကြတာပဲဖြစ်ပါရတယ်။ဗီဒီယိုဖိုင်ကိုတပ်တေထားပြီးမာဆေးဆိုက်ရဲ့တက်ဖွဲကဆာလာကိုအေးအေးယူဖို့ဆွဲချက်တင်ခဲ့ပါရတယ်။လီဗာပူးအသင်းကလည်းဆာလာနဲ့တွေ့ဆုံဆွေးနွေးခဲ့ပြီးနောက်ဆွဲချက်ကိုလက်ခံခဲ့ပြီးရဲတက်ဖွဲရဲ့အေးအေးယူမှုကိုလက်ခံသွားမယ်လို့ကြေညာခဲ့ပါရတယ်။ဗီဒီယိုဥပရေတွေအရာရင်ကျော်ပိတ်ဆို့ချိန်တွေအပါအဝင်ဘယ်အခြေမျိုးမှမဆိုရင်မောင်းနေစဉ်ဖုန်းသုံးဆွဲရင် ရှင်မောင်းဆိုင်မှာမှတ်တမ်းဆိုတတ်မှတ်ခံရမှာဖြစ်လို့ဒံငွေပေါင်100လဲပေးဆောင်ရမယ်လို့သိရပါဗျာ။ဒီဖြစ်ရက်နဲ့ပတ်သက်ပြီးကာယကံရှင်ဖြစ်သူစာလာကမှတ်ချက်တစုံတရာပြောဆိုခြင်းမရှိခဲ့ပါဘူး။